အမေးပါဗျာမေးပါဗျာအဲအဲ့ဒါကကြတော့ तू อ่ะ तू ပတ်ဝန်းကျင်နဲ့နှိုင်းရှင်ပြီးတော့ तू อ่ะမေခွန်းလေးမေးခဲ့တာပါဗျာ तू อ่ะဘာလဲဆိုတော့အာဟုသူတွေတိတ်ကြီးနေတဲ့သူတွေอ่ะတဲ့ဒီကျွန်တော်တို့ဒီပညာဝိမု ക്തി တရားတွေကိုတဲ့ရနိုင်ပါမလားဗောနော်အဲနောက်တစ်ခုကပညာဝိမု ക്തി ကိုတဲ့သူတို့အခုလက်ရှိလုတ်တော့လုတ်နေပါတယ်တဲ့ तू อ่ะအာဟုသူကြီးလုံးလို့ဥပ္ပစ္စေတရာကံနဲ့သာတေွားခဲ့မယ်ဆိုလို့ရှိရင်တဲ့ဒီတရားတွေอ่ะ तू ဟုတ်တာဗောကဲကတေတဲ့အချိန်မှာသူဘလိုမျိုးကောက်ွယ်ဆောင်းချောင်းနိုင်တာမလဲလို့သူကအဲ့လိုမေးခွန်းမေးတာတော်တော်မိုးကောဆရာဖြေရလဲပြောပြီးသားပါဗောနော်ဟောပါပိဇာနန္ဒီယကံပြုလွန်ထားရင်တော့ဗာတရားမှမရနိုင်ပါဘူးလာပိဇာနန္ဒီယကံဟလာပြုလွန်ထားရင်တော့ဖះလဲကယ်ရှင်းလို့မရပါဘူးเนาะအဲ့ဒါတော့မတတ်နိုင်ဘူးဗောနော်အဲ့လိုမှမဟုတ်ဘူးဆိုရင်တော့ဟလာဒီကျန်တဲ့အကုသိုလ်တွေကတော့ကျွန်တော်တို့တတ္တဝါတွေဖြစ်လာရင်ဟလာကုသိုလ်နဲ့အကုသိုလ်ဟာရောထွေးပြီးတော့ပါလာကြတာပဲအဲ့ဒါကုသိုလ်တဏ္ဏဆိုတာရှားပါတယ်တော်တွေကနော်ဒါဘာလို့လောဘဒေါသမောဟကပဲအကုသိုလ်စိတ်ဖြစ်နေပြီတော်တွေအဝိဇ္ဇာမကင်းမဲ့လူချင်းကိုဟလာကိလေသာစင်းနဲ့ဝင်သွားပြီလေအဲ့တော့သစ္စာတိဘောကလည်းလူတွေမှာမဖြစ်နိုင်တဲ့ခံကြတော့အဝိဇ္ဇာနဲ့နေကြတာများတယ်ဒါမှမဟုတ်ကုသိုလ်တည်းအကုသိုလ်တည်းနဲ့ပဲကျွန်တော်တို့တဏ္ဍာခိကိုလေပတ်လာကြတာဒီနေ့ချိန်အထိပါပဲအဲ့တော့တော့အခုသူဖြစ်တဲ့ပဝင့်ကျင်မှာကြနေပြီမဲ့ဟလာကို့မှာကတော့သူတော်ကောင်းစိတ်ဓာတ်ရှိရမယ်ပြီးတော့ကြောင်းကျိုးဆင်ခြင်နိုင်တဲ့စွမ်းရည်ရှိရမယ်ကလျာဏမိတ်တာရှိရမယ်လာသစ္စာတရားကိုအစတည်းကသစ္စာတရားဟောတဲ့လူနဲ့တွေ့ရင်သစ္စာတရားကိုဟလာကလေးရဟောသည်ဖြစ်စေလူကြီးရဟောသည်ဖြစ်စေဟလာသစ္စာတရားမှန်တယ်ဆိုရင်လက်ခံမယ်ဆိုတော့ဘုရားရှင်ရဲ့ဟလာဒီဓမ္မတွေပုံမှာယုံကြည်တဲ့စိတ်ဓာတ်တရားတရားလဲရှိမယ်ဆိုရင်ဟလာအာဟုသူတွေရှိနေပြီမဲ့ဟလာရနိုင်ပါလေဘုံနေပံကိုရနိုင်ရောက်နိုင်ပါလေအဲဒါတရကရေလဲကျွန်တော်တို့အများကြီးပဲရှိခဲ့တာအင်္ဂလိပ်မှာလာလို့ဆိုရင်ဟလာအမေလဲမိခင်လဲဓာတ်နဲ့လိုက်တာပဲဆရာလဲဓာတ်နဲ့လိုက်တာပဲဟလာသူကံမမြောက်လို့သာရှိရမှာဟလာအဲတသက်လုံးကလဲလူတက်လာတာပဲအာဟုသူတွေအများကြီးပဲသဘောတရားနော်အဲတခုတော့ရှိတယ်သူတို့ကတော့တပ္ပရိသအစိမ့်နဲ့တွေ့တယ်ဘုရားရှင်နဲ့ထိတ်တက်တွေ့တယ်ဟလာသစ္စာတရားတွေကိုနာကြားခွင့်ရတယ်အဲ့ဒီအချိန်မှာဟလာဒီသူ့ရဲ့မဘုနေဘုံကိုရနိုင်တဲ့အခွင့်အရေးတွေပြည့်စုံသွားတာပဲသို့တော်လည်းပဲဟလာသူဆွမ်းခံသွားတဲ့အခါကျတော့ဘာတွေရတော့ဆိုတော့ဒုက္ခတွေခဲတွေပဲရတာလေလုတ်ခဲ့တဲ့အကုသိုလ်အကျွေးရတော့ဝိမာအဲ့ငရဲအဲ့ဝိမာငရဲမှာပေါ့ဝိမာမြဲဆိုလို့ပေါ့ဟလာဒီကတော့မကောင်းတဲ့အရာတွေပြလာတဲ့အတွက်မကောင်းတဲ့အကျိုးနဲ့တော့ခံမှာညာရှင်မကောင်းတာကိုတစ်သက်ဆုံးမလုပ်ပါနဲ့ကောင်းတာကိုတစ်သက်ဆုံးပြည့်စုံအောင်လုပ်ပါဟုတ်တယ်အဲ့ဒါပြည့်ညံ့နေမှာတရားမှာခဲ့ပြီဒါပဲမကောင်းတာလို့ရင်မကောင်းတဲ့ကျိုးဆက်တွေခံမှာပဲကောင်းတာလို့ရင်ကောင်းတဲ့ကျိုးဆက်တွေခံမှာပဲအဲ့တော့ပရမတ်နေမှာတော့တတ္တဝါအလုံးကိုဘုရားသစ္စာတရားတွေသိမြင်ပြီးတော့မှဒါကျွတ်တန်းဝင်သေးဘူးဟာဒါဘုရားရှင်ရဲ့အားလုံးဒီပဲချက်ပဲလေဟုတ်အဲ့ဒါဆိုတော့အခုနပြောသလိုပေါ့နော်ဟလာဒီတရားကစောင့်ရှောက်ပါမလားလို့ပြောတာတရားပုဂ္ဂိုလ်တ attva နဲ့မဆိုင်ပါဘူးဟလာပိဇာနန္ဒီယကံတာမထိုက်စေနဲ့တရားကိုအသိဉာဏ်အသိမှုခင်ဉာဏ်ဥကောင်လောက်ထားပါဟလာပုဂ္ဂိုလ်တ attva အရှင်မဟုတ်ဘူးဆိုတဲ့အပေါ်မှာဟလာတိဏဝစီကိစောသာနိယကုံခဲ့မယ်အာယုန်ရအရှင်ရိတ်ပုဂ္ဂိုလ်တ attva အရှင်မဟုတ်ဘူးလို့နားလည်မယ်ဆိုရင်ဟလာတိဏဝစီကိစောပေါ့ဝိဒကတံကတော့အယုံနေပုဂ္ဂိုလ်တို့အစဉ်မဟုတ်ပါလို့နားလည်ရင်မဟုတ်အရုဇာကိစ္စပြီးဆုံးပြီလို့ဆုံးပြနိုင်ပြီဆိုရင်အပရပိစ္ဆောအဉ္ဉံကသူကပြောဉဏ်မဟုတ်ဘူးဝိဒါရိစ္ဆပတ္တောဆိုကိုယ်ပိုင်ဉဏ်ဖြင့်ဟလာအပေတံတရားလွတ်ပြီလို့ဟလာရဲရင်စွာကြွေးကြော်နိုင်တဲ့ပုဂ္ဂိုလ်များရဲ့အသိဉာဏ်မဖြစ်ဘူးဒါကြောင့်ကျွန်တော်ပြောပြီးသားဘလို့တာဝန်ယူမှလဲလို့မေးတဲ့ခါကျတော့ဟလာရောဒိယနသာသုဒ္ဓမဘုရားပြောပြီးသားငါသည်အားလည်းမထုတ်ပဲယတန်၍လည်းမနေပဲဩဃလေးပြာတံတရားလွတ်မြောက်ခဲ့ပါလေလို့ကြီးညာခဲ့တယ်ကျွန်တော်တို့ကပြောင်းမြန်စဉ်းစားမယ်အမလို့ဘုဒ္ဓဂရတိမပြုတ်သေးဘူးဆိုကြပါစို့တက္ကရတိမပြုတ်သေးတဲ့ပုဂ္ဂိုလ်တယောက်သည်အားလည်းမထုတ်ပဲရက်တန့်၍လည်းမနေပဲဟလာတည်ရင်တခြားသွားမှလားအပေသွားမှလားအပေသွားမှပါဆရာအဲအပေသွားမှလေဆိုတယ်အဲဘသူစောင့်ရှောက်တာလဲအဲဓမ္မစောင့်ရှောက်တာဓမ္မကိုစောင့်ရှောက်သွားတာပါဆရာဘယ်ဓမ္မစောင့်ရှောက်တာလဲဟလာမိစ္ဆာဓမ္မစောင့်ရှောက်တာဓမ္မအဲဟလာအခုအာယုန်တွေကအစဉ်ရေးပုဂ္ဂိုလ်တို့ကအစဉ်မဟုတ်ပါဘူးလို့ဟလာနားလည်သွားပြီဆိုရင်ဒီစစ်စေးပုံစစ်စေးနည်းကိုမိမိမှာ
ဓမ္မစောင့်ရှောက်နိုင်တဲ့အပေဝလုံးဝမရောက်တော့တဲ့အပေတန်တွေလုံးဝရက်သွားပြီလို့ကြွေးကြော်နိုင်တဲ့အသိပညာရဖို့အတွက်မေးတဲ့ပုဂ္ဂိုလ်ကအနန္တခြေတဲ့ပုဂ္ဂိုလ်ကတမန်တန်ဗုဒ္ဓဟလာဟောတဲ့ပုဂ္ဂိုလ်ကဘုဂုဆရာတော်ဗျာအဲ့ဒီညံရပါလားမသိခင်ပါမင်းအဲ့ဒီညံလေးချက်ကိုစစ်ဆေးပြီးပြီလားအဲ့လိုမေးတာစစ်ဆေးပြီးလို့ဟလာကျွန်တော်ရှိမှဒီဟလာအခုမြန်လာလဲအာယုံရိပ်ပါပဲအရင်ကမြန်လာလဲအာယုံနေပါပဲပုဂ္ဂိုလ်တော်မဟုတ်ပါဘူးဒီကနေ့လာမယ့်အရာတွေကလည်းပုဂ္ဂိုလ်တော်မဟုတ်ပါဘူးအဲဒါတွေကပုဂ္ဂိုလ်တော်အစင်မဟုတ်တဲ့တရားတွေပါလို့ဟလာကျွန်တော်တို့တန်လျာကင်းသွားပြီဆိုရင်ဟလာအရေးတရားပုဂ္ဂိုလ်တော်မဟုတ်အောင်ကျွန်တော်တို့အထုတ်ထားလည်းမဟုတ်ဘူးဖျားအထုတ်ထားလည်းမဟုတ်ဘူးအစုံတယောက်ကအထုတ်ပေးထားလည်းမဟုတ်ဘူးဘာဝါကြီးကပုဂ္ဂိုလ်တော်မဟုတ်ဘူးလို့နားလည်မှရမယ်ကိစ္စရကြည်လေတောင်တစ္ဆာဆိုတာကျွန်တော်ပြောရဲအမြဲတမ်းတစ္ဆာဆိုတာအာထုတ်လို့ရကောင်းမိမိတယောက်အာထုတ်လို့မှန်နေတဲ့အမှန်တရားဆိုရင်အဲ့ဒါတစ္ဆာမဟုတ်လို့တစ္ဆာဆိုတာသဘာဝတိုင်းသူ့ဟာသူထာဝရမှန်ကန်နေတဲ့အမှန်တရားတစ်ခုဖြစ်ရမယ်အဲ့ဒီအမှန်တရားတစ္ဆာဆိုတာထာဝရမှန်လို့အမှန်ဟလာအကြောင်းကျိုးကင်းရမယ်ဒီပုဂ္ဂိုလ်တရားမဟုတ်အောင်ဟလာတစုံတူကပံ့ပိုးပေးလို့အာထုတ်လိုက်လို့ပုဂ္ဂိုလ်တရားမဟုတ်ဘူးဆိုရင်အဲ့ဒါတစ္ဆာမဟုတ်ဘူးအဲ့ဒီတစ္ဆာမဟုတ်ဘူးဆိုရင်အဲ့ဒါတစ္ဆာလည်းမသိဘူးတစ္ဆာမသိသေးသမျှအားလုံးမြောက်ခွင့်မရဘူးအဲ့တော့တစ္ဆာတိသွားပြီဆိုရင်ဟလာဒီအာယုံဟာပုဂ္ဂိုလ်တ attva အစဉ်မုံနေတာကဖျားပွင့်လာလို့လည်းမဟုတ်ဘူးတရားအထုတ်ခဲ့လို့လည်းမဟုတ်ဘူးကျွန်တော်တို့အာထုတ်လိုက်လို့မဟုတ်တာလည်းမဟုတ်ဘူးအဲ့ဒါကြီးကသဘာဝတရားအရပုဂ္ဂိုလ်တ attva မဟုတ်ဘဲတစ္ဆာတရားနေနဲ့မှန်ကန်နေပါတယ်လို့ကျွန်တော်တို့ကနားလည်ခွင့်ရပါတယ်ဟုတ်တယ်မလားဟုတ်ပါတယ်အဲ့လိုနားလည်သွားပြီဆိုရင်ဟလာပုဂ္ဂိုလ်တ attva မဟုတ်အောင်အထုတ်စာကိစ္စပြီးဆုံးသွားဒီဆုံးပါအဲ့လိုပြီးဆုံးသွားပြီဆိုရင်အဲ့ညံကပြရပြဆိုသူကပြောညံမဟုတ်တော့ဘူးဝိတာရိစ္ဆပတ်တော့ရဲရင်စွာအပေကိုခဏလွတ်ပြီးလို့ဂျင်ညာခိုင်းတာမဟုတ်ဘူးအပေကိုထာဝရလွတ်ပြီးလို့လောက၃ပါးလုံးကိုဂျင်ညာလိုက်တော့လို့ဖရာပြောတာအဲ့ဒါမှလည်းဒါကြောင့်မလို့တင်ပြီးတဲ့ကိုယ်တိုင်ကတမ္မာတန်ဖို့ရဘုရားရှင်ကိုယ်တိုင်တင်ပြီးခဲ့တာဖြစ်ပါတယ်မေးတာကအနန္တဖြစ်ပါတယ်အစဉ်ပြန်ပြောတာမဟုတ်ဆရာပဲဖြစ်ပါတယ်အဲ့တော့အတိမူးခင်ညံဦးထားတဲ့ပုဂ္ဂိုလ်များသည်ဟလာဓမ္မကပဲဓမ္မကပဲဆောက်ရှောက်မှာသိကြပါတယ်ဒါကြောင့်မလို့ဟလာမသိခင်မှာသပ္ပိတနဲ့တွေ့ရမယ်နောက်ကသပ္ပိတပြီးတဲ့အသည့်ကိုမိမိဉာဏ်ဖြစ်အောင်ပြောင်းလဲနိုင်ရမယ်အဲ့လိုအခုနပြောလို့ပြောင်းလဲနိုင်လို့ဒီလေးချက်ကိုစစ်ဆေးလို့ဥပ္ပဉ္ဉဏ်ရသွားပြီဆိုရင်အသေးမှာတောင်းဝယ်ယူမှာမိမိလည်းမဟုတ်ဘူးသပ္ပိတလည်းမဟုတ်ဘူးဓမ္မပဲတောင်းဝယ်ယူမှာဖြစ်ပါတယ်အဲ့တော့ကြားနိုင်တာကတော့အခုမသိခင်မှာဟလာကိုယ်ကရဲရင်နဲ့အပယ်လွတ်ပြီလို့ရဲရင်ဆိုတာကြွေးကြော်နိုင်တဲ့ဟလာတစ္ဆာတရားကိုသိပြီလားဘယ်လိုသိပြီဆိုရင်တော့ဟလာဘယ်လိုပဲတည်တည်ဒီကြောက်အပေတန်တရားကိုမသွားတော့တဲ့ပုဂ္ဂိုလ်များရဲ့အသိဉာဏ်ပဲဖြစ်ပါတယ်ဟောဒါမှပူပါနဲ့ဟလာကိုယ့်အလုပ်ကိုတော့ကိုယ်ခြေပြောင်းလုပ်ပါကိုယ့်အလုပ်ကတော့ခုနပြောတဲ့ဒီလေးချက်ကိုမသိခင်မှာပေါ့ကိုဉာဏ်ဖြစ်ပလားမဖြစ်ဘူးလားဆိုတာကိုသိနိုင်ဖို့အတွက်ဒီလေးချက်ကိုကိုယ့်အကူမေးပါကိုယ့်အကူဖြေပါကိုယ်ကမေးလို့ကိုယ့်အကူဖြေလို့ရပြီဆိုရင်အဲ့ဘသူမှသွားပြီးတော့မှဟလာတပည့်တော်အပယ်လွတ်ပြီလားတော့သွားမေးစရာမလိုပါဘူးကိုယ့်အကူရဲရင်ဟလာဓမ္မဆောင်ချောက်တဲ့ပုဂ္ဂိုလ်ဖြစ်ပြီလို့ကြေကျော်နိုင်တဲ့ပုဂ္ဂိုလ်များရဲ့အသိဉာဏ်ပဲဖြစ်ပါတယ်ဟုတ်ပြီနော်ကိုသာဓုသာဓုသာဓုဆရာဆရာနော်နော်ဝင်းပါဆရာဟုတ်ကဲ့အရင်ွယ်မေးပါဟုတ်ကဲ့ဆရာပြောထားတဲ့နိဗ္ဗာန်ထိုက်တဲ့ခန္ဓာ60မှာဝိတက်6ပါးနဲ့ဝိတက်6ပါးဘယ်လိုတွေဖြစ်တာရဲ့ဝိสาร6ပါးဘယ်လိုဖြစ်တာဝိတက်နဲ့ဝိสาร်ဘယ်လိုများกว่าလဲဆိုတာသိချင်လို့ပါဆရာဝိတက်နဲ့ဝိสาร်တော့ဆရာတင်္ကပ္ပဟိုတမတင်္ကပ္ပလို့တော့ခုနပြောလိုက်တာတော့သိလိုက်ပါတယ်ဟုတ်တယ်အဲ့တော့တမတင်္ကပ္ပဆိုတော့အာယုံမှာပေါ်လာတယ်အဲ့ဒီယုံဏ်တွေကိုအာယုံပြုတာဝိတက်ပေါ့အာယုံတင်ပေးတာပေါ့ဟောဒါကြီးကမရှိပါဘူးလို့ဆုံးဖြတ်တာဝိสาร်ပေါ့ဟုတ်တယ်အဲ့အဲ့ဒါတမတင်္ကပ္ပလုပ်တာပေါ့ဒါမှမဟုတ်ကျွန်တော်တို့ဒီဥပဒနာပွားတဲ့ပုံစံတွေကတော့ပေါ်လာတိုင်းပေါ်လာတိုင်းပေါ်လာတဲ့အာယုံတွေကိုတင်ပြရတဲ့ဝိတက်ကအဲ့ဒါကြီးကိုပုဂ္ဂိုလ်တရားမဟုတ်ပါဘူးဒါအစိမရှိတဲ့တရားတွေပါယုံနဲ့ဖြစ်ဖြစ်ပါဆိုဝိစာရမှားတယ်လေအဲ့ဒါကိုပဲတမသင်္ကပ္ပလုပ်တယ်ရှုမှတ်ပွားများတယ်လို့သုံးတာပေါ့အဲ့တော့အဲ့ဒီဝိတက်ဝိစာရလည်းပဲအဲ့ဝိတက်ဝိစာရဆိုတဲ့တရားကြီးကလည်းအမအာမောရဲမှာပါတယ်ဟလာအရှိမပွားများစိတ်ကြီးကမရှိဘူးနော်ဆိုတော့ရှိမပွားများစိတ်ကြီးကအနတ္တပဲဆိုတာအခု
ဟုတ်ပါဘောလွတ်လပ်သောစိတ်ထဲမှာကျွန်တော်တို့အဓိကကြီးလွတ်သောစိတ်ထဲမှာဟောတာပါတယ်ရှုမှတ်ပွားများတဲ့စိတ်ကလည်းအနတ္တပဲအခုဆရာဖေးကြီးကတော့အဲဒီရှုမှတ်ပွားများတဲ့အမောဟစိတ်ကြီးကိုမရှိဘူးလို့သင်မိထားတယ်အပြုလို့လဲဆိုတော့အဲဒီရှုမှတ်ပွားများစိတ်ကြီးမရှိဘူးလို့သူကဘာနဲ့မှတ်မှာတော့ဟုတ်တယ်မလားဒါမှမဟုတ်သတိပဋ္ဌာန်ကသွားကြမဲ့ပုဂ္ဂိုလ်များတော့ရှုမှတ်ပွားများမှာရမှာ
တွေကြီးဖြစ်မှာလေဒါမှမဟုတ်နိဗ္ဗာန်ချမ်းသာကိုခံစားခြင်းတဲ့ပုဂ္ဂိုလ်တွေကတော့ဟဲ့လားရှိမပွားများစိတ်ကိုဟဲ့လားမရှိဘူးလို့ကျွန်တော်တို့ကသိပြီးတော့မှအဲ့ဒီမရှိတဲ့အတိုင်းနေနိုင်ခြင်းသည်ဟဲ့လားခန္ဓာဆုံးတဲ့အလုပ်တဏှာဆုံးတဲ့အလုပ်တွေရပ်ဆိုင်းပြီးတော့မှနေနိုင်သွားပြီဆိုရင်အဲ့ဝိတက်ကောဝိစားတာကိုရပ်မသွားဘူးလားရပ်သွားပါပြီအဲ့ရပ်သွားတော့ရပ်သွားပါပြီအဲ့တော့ပွားမှပွားမယ်လမ်းကတော့ဒါကိုကျุလို့မရဘူးပေါ့နော်ဒီဘက်ကအဝိမုတ်တိလမ်းကသွားတဲ့ပုံစံတွေကတော့အခုနပြောတဲ့ဝိမုတ်တိဆက်နဲ့နေကြမှာနိဗ္ဗာန်ချမ်းသာနဲ့နေကြမှာဖြစ်တဲ့အတွက်ခန္ဓာဆုံးနဲ့လှုပ်တဏှာဆုံးနဲ့လှုပ်ဒီခန္ဓာမြင်ရတဲ့ခန္ဓာမဆုံးမဲ့နေကြမှာဖြစ်ပါတယ်တဏှာမြင်ရတဲ့တဏှာမဆုံးမဲ့နေနိုင်ကြမှာဖြစ်ပါတယ်အဲ့ဒါဆိုရင်တို့ကနိဗ္ဗာန်ချမ်းသာကိုခံစားနိုင်ကြတဲ့ပုံစံမှာဖြစ်ပါပြီဟုတ်ကဲ့ဟုတ်ကဲ့ပါဆရာဆရာဧကကတ္တဆိုတာပါလို့ဆရာဧကကတ္တဧကကတ္တဧကကတ္တဆိုဇာယင်္ဂ၅ပါးပါပဲစိတ်တည်တည်ငြိမ်တာကိုပြောတာတမာရီကိုပြောတာပါပဲဆရာမဆရာကြီးဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့ဒီဝိတက်ဝိဇာရာကြီးအိုနေကအာယုံအဲ့6ပါးလုံးမှာ तू ကဖြစ်တတ်ပါပဲလားအဲ့လိုလားဆရာ तू ကနှစ်သက်ရင်လောဘတွေဒေါသတွေမောဟတွေဖြစ်ဖို့အတွက်အဲ့မှာသဘာဝတရားစေတသိက်ခုနှလုံးကအမြဲတမ်းပါနေပြီးသားလေဟုတ်တယ်မလားဟုတ်ကဲ့ပါနေပြီးသားဆိုတော့အာယုံမြင်လိုက်တာနဲ့မနောဝိညာဉ်ကသူရှိရောင်းနဲ့ကောင်းလားမကောင်းဘူးလားသုံးသပ်မှာပဲလေဟုတ်ကဲ့အဲဒါတော့ဓာကြီးကအစဉ်ပါနေမှာပဲပေါ့ဟုတ်ကဲ့ပါဟာဟာကျွန်တော်နန်းခန္ဓာနဲ့သွားတွေးပြီးတော့အဲ့ဒါကြောင့်မို့အတွေးလုံးသွားတော့လေအတွေးတာရှင်းနေမရတော့ဆရာတော့မေးမယ်အားတော့အာနာနဲ့ပြီးခဲ့တဲ့ပတ်နေ့တည်းကမေးမလို့အခုမှမေးလိုက်တာပါဆရာဟုတ်ပါပြီဟုတ်ပါပြီကျေးဇူးတင်ပါတယ်ဆရာသာဓုသာဓုသာဓုပါဒီကတော့မိသားပိသားမိကောပုဂ္ဂိုလ်ကတော့သူတို့နည်းနည်းတော့အော်တာပြောထားပြီးသားပြီးသားဆိုင်လေတင်ပါဗျာပန်ဝင်တာနဲ့ကြော်တန်းဝင်တာနဲ့ဘယ်လိုချမ်းသာတာလဲတဲ့အပြီးလေးကောင်ဝင်တာနဲ့နိဗ္ဗာန်အဲ့ဝင်တာနဲ့ကြော်တန်းဝင်တာနဲ့တင်ပါတင်ပါတင်ပါအဲ့ဒါဘယ်လိုချမ်းသာလဲလေပြီးရင်လူကြော်တန်းဝင်တာနဲ့နတ်ကြော်တန်းဝင်တာနဲ့ဘလို့ချမ်းသာတယ်လေလေအဲ့ဒါလေးပါအကျူတန်းဝင်တယ်ဆိုတာကဟာလာကျူတန်းဝင်တယ်ဆိုတာကတော့ဘာလဲဆိုတော့ညံကိုပြောတာဟာလာအမမဟိုသုံးတော့တာပြဉ္ညာနေရပြောတော့ဟာလာနတ်ပြမဆက်ချက်ကလေးကျူတန်းဝင်တယ်လို့သုံးရတာပေါ့နော်အကျူတန်းဝင်တယ်ဆိုတော့ဝိจุတ္တကိုပြောတာပါဟာလာဝိจุတ္တဆိုတာဘာကိုပြောရလဲဆိုတော့ဟာလာကျွန်တော်တို့အခုလောဘဒေါသမောဟတွေကအာယုံတွေပါဒါတွေကအစင်မရှိဘူးလို့သိရင်အဝိဇ္ဇာလည်းအစင်ချုပ်သွားအဝိဇ္ဇာရှင်အစင်ချုပ်သွားပြီဆိုမှတော့ကိလေသာဝင်မရှိတော့ကိလေသာဝင်ကအဝိဇ္ဇာကြောင့်ဖြစ်ရတာကိလေသာဝင်မရှိရင်ဟလာကျွန်တော်တို့ဒီဘက်ကကာမဝိကြီးရလည်းမရှိတော့ဘူးကာမဝိမရှိရင်ဥပက္ခဝိကလည်းမရှိဘူးသဘောတရားเนาะဒါမှလို့ညရသစ္စာအ내မှာကျွန်တော်တို့ဝိဝေကထောဆိုတာရှိပါတယ်လာမဟုတ်စပယ်ကြီးလည်းပြောတော့ဝိจุမသာရုခောပါလို့ပြောတာဟလာဝိจุတဲ့ဆိုတာတရားမဟုတ်ပါဘူးအဝိဇ္ဇာမရှိတော့ရင်တဏျာဆက်ကရောဟလာနာရရမလားဒါရရမလားဗျာဟောရရအထောရရသွားပြီဗျာတန်တရာရသွားမှတော့ဝိကောဘယ်လိုရှိတော့မှာတော့ဗျာအဲဒါကိုတရားဝင်တယ်လို့ပြောတာအဓိကတော့ညံပေါ့နော်ညံကတပည့်တော်တို့ဒီအာယုံမှာပေါ်တဲ့ယုံနာဓမ္မတွေကိလေသာတွေဟာအစင်မရှိတဲ့တရားတွေပါလို့အဲ့လေသဘောပေါက်သွားပြီဆိုလို့ရှိရင်ဒါကျွတန်းဝင်သွားတဲ့အဲ့ဒါအသိဉာဏ်ပဲဖြစ်ပါလေပေါ့နော်ဝိจุတဲ့အသိဉာဏ်ပဲဖြစ်တယ်ဒါကိုညံနေရပြောတော့ဒါကိုကျွတန်းဝင်တဲ့ပုဂ္ဂိုလ်လို့သုံးနာဖြစ်တယ်။ဒါနိဗ္ဗာန်ဝဏ္ဏနဲ့ဘယ်လိုကွာလဲလို့ပြီးတော့အတူတူပါပဲနိဗ္ဗာန်ဝဏ္ဏနဲ့ကျွတန်းဝဏ္ဏနဲ့လေ။အဲဒါနိဗ္ဗာန်ဆိုတာတန်ត្រာရတ္တာကိုပြောတာလေ။အဲ့တော့ဒီနေ့အပြင်ပြောရင်နိဗ္ဗာန်ဝဏ္ဏဆိုတာတပည့်တော်ပြောပါတယ်ဟလားအများအားပဂရိတာဝကဆိုတာပဂရိတိုင်းနိဗ္ဗာန်ဝင်နေတယ်မသိလို့ဟလား။ဘာလို့မသိတာလဲပြီးတော့နိဗ္ဗာန်ဝဏ္ဏဆိုတာကသူကလူဝင်တယ်လို့ထင်တာမမလူဝင်တာမဟုတ်ဘူးနိဗ္ဗာန်ဉာဏ်ပဲဝင်လို့ရတယ်လူပုဂ္ဂိုလ်ကြီးဝင်လို့မရဘူး။လူဝင်လို့မရလို့ဒီခန္ဓာကိုယ်ကြီးကဓာတ်တော်ကြီးကြပြီးတော့นิชูไลတော့ဒီခန္ဓာကိုယ်ရဲ့ကြံနေကြတာအလုံးသိပဲသဘောတည်းတရားသိရင်လည်းဟလာခန္ဓာဝင်ချရဲဆိုတာခန္ဓာကိုယ်ကြီးကတော့ထားပြခဲ့တာနိဗ္ဗာန်ကိုသွားလို့မရဘူး
နိဗ္ဗာန်ဝင်တာတော့နန္ဒမတွေပဲဖြစ်ပါတယ်။အဖြစ်မပြတ်တဲ့နန္ဒမတွေပဲ။နိဗ္ဗာန်ဝင်တယ်ဆိုတာဘယ်လိုဟာမျိုးလဲလို့မေးရင်ဟာအရင်ဆုံးကတပည့်တော်တို့မဖြစ်မနေနိဗ္ဗာန်ဝင်တဲ့ပုဂ္ဂိုလ်ကဥပါဒခန္ဓာကိုသိရ။ဥပါဒခန္ဓာသိပြီးတော့အဲဒီဥပါဒခန္ဓာကိုဒုက္ခလို့နားလည်ရမယ်။နားလည်ပြီးဒီဥပါဒခန္ဓာကြီးဟာဟာပြောင်းလဲလို့မရဘူး။ဒီဥပါဒခန္ဓာနဲ့ဒုက္ခတွေမပြောင်းလို့လို့မရဘူးဖြစ်နေမှာပဲ။ဒါပေမဲ့ဖြစ်စေလည်းမရှိဘူးပြက်စေလည်းမရှိပါဘူးဒါအရေးကြီးပါအဲဒါကြီးကအစဉ်သုံးညာကြီးပါလို့ကျွန်တော်တို့နားလည်ခွင့်ရမယ်ဆိုရင်ဒီအာယုံကိုနားလည်ဖို့အတွက်ဘုရားလည်းနိတတ္တနားစီပါဆိုရယ်ပါဠိတော်ကိုနဗုဒ္ဓဆိုပါဠိတော်ကြီးထားပေးခဲ့တာဖြစ်ပါတယ်ပေါ့လေနော်ဒါကြောင့်မလို့ဟလာဒုက္ခအစဉ်မရှိပါဘူးအစဉ်ကုန်ဆုံးနေပါတယ်လို့သဘောပေါက်သွားပြီဆိုရင်အဲ့ညာနိဗ္ဗာန်ခဏဝင်နေညာမဟုတ်ပါဘူးအစဉ်ဝင်နေညာပဲဖြစ်ပါတယ်အဲလူဝင်တာလည်းမဟုတ်ပါဘူးညာဝင်တာပဲဒါကြောင့်မလို့ဒုက္ခအစဉ်ကုန်ဆုံးသွားပြီလို့တိတဲ့ညာကိုရသွားပြီဆိုရင်အဲ့ဘုရားနိဗ္ဗာန်ကိုတေချာတော့ဝင်ပါလေ။ဒါမှမဟုတ်တရားရဲ့ဂုဏ်တော်ကတရားဂုဏ်တော်မှာထားပြီးကြတဲ့တန်တေတိကအဂါလိကတန်တေတိကကတော့သိတာပေါ့အဂါလိကတော့အခါမလို့ဒါကြောင့်မလို့ဟလာတစ်ခါရောက်တစ်ခါမပြန်လို့တပည့်တော်ကပြောတာဒီနိဗ္ဗာန်ကိုရောက်သွားပြီတဲ့လူကနိဗ္ဗာန်နဲ့ပြန်မထွက်ပါဘူးဥပါဏ္ဏခန္ဓာလည်းသိမယ်သူကဒါမှမဟုတ်ဘုဂုဆက်ဖိရဲ့လည်းဒါတွေကိုထောက်ခံခဲ့တာအဲ့ဒီဥပ္ပစာတပည့်တော်မလောက်ကြလို့တုံညမြင်တာ ਨੇ ဟောတုံညပြအောင်အထုတ်ရင်မဟုတ်ဘူးတုံညမြင်ရင်ဟုတ်လားအတိအကျပြောပါဆိုအစဉ်တုံညမြင်ရင်မဲ့ဆောင်မဲ့အပယ်လွတ်မဲ့နိဗ္ဗာန်ရမှာဖြစ်ပါတယ်အဲ့တော့ဒါမှမဟုတ်ဒုက္ခအစဉ်ကုန်ဆုံးသွားပြီဆိုတော့အဝိဇ္ဇာလည်းမရှိတော့ပါဘူးဟုတ်လားအဲသန္တရာလည်းရသွားပါပြီနိဗ္ဗာန်လည်းဝင်ပါပြီအဲ့တော့ကျွတ်တန်းဝင်တယ်ဆိုတာလည်းပဲတနည်းအားဖြင့်ပြောရင်တော့သန္တရာတွေကထွက်သွားပြီလို့ပြောတာဖြစ်ပါတယ်အန္တရာယ်ထွက်သွားရင်ဝင်စရာနိဗ္ဗာန်နိဗ္ဗာန်ပြင်တခြားနောက်ရဘုံတစ်ခုမရှိတော့ဘူးပေါ့လေဒါကြောင့်မလို့နိဗ္ဗာန်ဝင်တယ်လို့ပဲသုံးရတာဖြစ်ပါတယ်အလောက်ဆိုရမလားဗျာလူကြွတန်းဝင်တာနဲ့နတ်ကြွတန်းဝင်တာနဲ့သူတို့နည်းနည်းလေးမရှင်းတဲ့ရှင်းလေးဖြစ်နေတယ်တခါကြီးဟာကြွတန်းဝင်တယ်ဆိုတာကတော့အဝိဇ္ဇာမရှိတော့ရင်ဒါကြွတန်းဝင်တယ်လို့ပြောတာပဲဒါပေမဲ့နတ်ကြွတန်းဝင်တယ်ဆိုတာကသူတို့ရဲ့တက်တန်းကကျွန်တော်တို့ရဲ့အများကြီးတက်တန်းရှိတယ်ဟလာလူရဲ့အခုကျွန်တော်တို့ကအခုတက်တန်းတရားပေါ့အလွန်ဆုံးကအခုတက်တန်းတရားတော့မရှိတော့ပါဘူး85နှစ်ကကျွန်တော်တက်တန်းဖြစ်သွားပြီဟလာလူတက်တန်း80ဒီလူတက်တန်းနှစ်90မှာသရုမာတွေကဟလာတည့်ရလားရှိတာလေဟုတ်တယ်ဟုတ်တယ်မလားဟုတ်တယ်ထဆင်မြောက်သွားမှာသရုမာတွေကတည့်ရကဟလာတာရင်းသားမှာသရုမာတွေကနှစ်90ဟာအော်တာရင်သားမှာတည့်ရက်ပဲရှိတာဆိုတော့လူသက်တန်250မှာမှာနတ်သက်တာရင်သားနတ်သက်တန်တည့်ရက်ပဲရှိတာအဲ့ဒါဆိုတော့သူတို့သက်တန်1000ဆိုတော့ဟုတ်လားနတ်သက်တန်1000နဲ့မြောက်ကြည့်လိုက်လေဗျာဟုတ်တယ်မလားအဲ့ဒါဆိုတော့နှစ်ပေါင်းဟုတ်လားတန်းရှည်ပြီးတော့သူတို့ကအသက်ရှည်ကြလေအဲ့တော့သူတို့ရဲ့ကျွတ်တန်းဝင်နေဆိုတာကသူတို့ရဲ့ဒီခန္ဓာအင်းကိုဟိုစွန့်သွားတဲ့အချိန်မှာပေါ့နော်ဘဝတစ်ခုအဆုံးပိုင်းရသက်တန်ရသူတည်ဆုံသွားကြတဲ့အချိန်မှာအဲ့ဒါနိဗ္ဗာန်ကိုဝင်သွားကြတာဖြစ်ပါတယ်အပိဓာန်ဝင်သွားကြတယ်အဲ့ဒါကိုကျွတ်ထောင်းဝင်တယ်လို့ပြောတာပါအဲ့ကျွတ်ထောင်းဝင်တယ်ဆိုတာယန္နာဖြစ်တယ်လို့ပြောတာမဟုတ်ဘူးယန္နာဖြစ်လို့ရှိရင်နတ်ကယန္နာဖြစ်ရင်အခုချက်ချင်းဟုတ်ဆိုပြကြသွားတာပျောက်သွားတာဟုတ်တယ်ဟုတ်တယ်ကျွတ်ထောင်းဝင်တယ်ဆိုတော့ဒီခန္ဓာကြီးနဲ့နတ်စည်းစိမ်ချမ်းသာကိုခံစားလို့ရနေသေးတယ်ဟာသူသေလွန်တဲ့အချိန်ကျမှပဲဟလာနိဗ္ဗာန်ကိုအပိဓာန်ဝင်သွားတာဖြစ်ပါတယ်ယန္နာဖြစ်တယ်ဆိုတာကတော့ရာထမရာထပူရိရပြီဆိုရင်တော့ဗြမာဖြစ်ရင်လည်းဗြမာတန်ကဒီမှာမှာကြောက်ဓာတ်တော်လည်းမကြအောင်နတ်မှာလည်းဓာတ်တော်မကြအောင်လူကတော့ဟိုဒိဋ္ဌိရင်ဟလာဒီခန္ဓာအကျွင်းပေါ့နော်ဓာတ်တော်ကျွင်းကြံလို့ရပါသေးတယ်အမလို့ဒီဘုရားပွင့်နေပွင့်နိုင်ရလဲဘယ်မှာပဲပွင့်နေဆိုတော့လူပြည်မှာပဲပွင့်နေလို့ဆိုပါတယ်ဟိုတယ်ဒါအမလို့ကျွတ်တန်းဝင်နေဆိုတာတော့ယန္နာဖြစ်တာလည်းမတူပါဘူးဟလာအကျိုးမဲ့ဖို့ကြတဲ့ယန္နာဖြစ်ကိုရောက်ရင်တော့ဟလာသူစာပေထဲမှာပြောတဲ့အရာတော့ဟလာဖြစ်တဲ့အချိန်မှာကျွမ်းတော်မူတယ်လို့ပြောပါတယ်အဲ့တော့ရုပ်ပြန်နတ်ဒီပြမာတွေပြန်နေမှုတဲ့အခါကြတော့လည်းပဲဓာတ်တော်တွေပါလေညွှန်ကြတာမရှိပါဘူးဗျ။ဒါလူတန်းဝန်တယ်လေဒူဒူပဲလေလူကလည်းအခု85နှစ်ပြည့်တပည့်တော်တွေပဲနောက်ဆယ်နှစ်95နှစ်ဆိုသေတော့မယ်ဟုတ်တယ်မလား။အဲသေတဲ့အချိန်နေမှာပေါ့။သေတဲ့အချိန်အပိဓာန်နေမှာပေါ့သွားမှာပေါ့ဗျာဒါပါပဲ။ဟုတ်ကဲ့ပါလေခါကြီး။လောက်ဆိုရပြီဗျာ။အဲဟုတ်ကဲ့ပုဂ္ဂိုလ်လည်းအဲ့လိုပဲသူတို့ရှင်းပြထားပါတယ်ခါကြီး။ဒီမှာတင်ပါဗျာဒီမှာ။ဟုတ်လို့ခါကြီးပြန်မေးလိုက်တာပါခါကြီး။ဟုတ်တယ်ပါ